าระกูตีบออีมเหติอปาย17บะยันตะมีรอเนี่ยตุฉิตุบะยันตะมีรอตะอูชื่อเดไอ้บะยันตะมีรออ่ะชิชิตะมะบะยันตะมีรอนี่แท้มาอเงยซงตะมีรอตะอูตีบอเมนยาจีเนี่ยมี่พยาจีเยผ่าตุมี่กวยญีมาไงตะชาบะยันตะมีรอนี่อาล้นโลเวตุมาแลไอ้ตะซองมี่แดเปียงเนี่ยโกบายอซองดอชื่อเดကိုယ်ပိုင်ချွေရန်ရှိတယ်။ဘရင်သမီးတော်တွေဟာညာတော်အဖြစ်ရုပ်ရည်ယူပကာရတင့်တယ်လာပါကြတယ်။အဲ့ဒီဘရင်သမီးတော်လည်းပဲအင်မတန်ရုပ်ရည်ချောမောလာပါတယ်။ဘာသာရေးလည်းကန့်ဆိုင်တယ်။နန်းတော်ထဲမှာရှိတဲ့ဖျားပရဝံသွားပြီးပတိစိတ်နေလေးရှိတယ်။တရားစာအုပ်များကိုလည်းဖတ်နေလေးရှိတယ်။နန်းတော်ပြင်ပမှာရှိတဲ့တောင်ဘက်နန်းမြို့ရုံးကြီးကဖုန်ကြီးကြောင်းအချွေရံများနဲ့သွားပြီးယဟန်တန်ကများကိုအလှူဒါနပြုတယ်။ယဟန်တန်ကများဟောကြတဲ့တရားဒေသနာများကိုနားကြတယ်။ဘုရင်သမီးတော်ဟာဥပုံနေ့တိုင်းလိုလိုပဲဖုန်ကြီးကျောင်းအနီးကဇေယျမှာသွားပြီးတရားအားထုတ်တယ်။ဥပုသ်ဆောင်ဖုန်ကြီးတရားဟောတာကိုနားတယ်။အဲ့ဒီလိုနဲ့နေရင်ကတညနေမှာတရားဟောနေတဲ့ဖုန်ကြီးရဲ့နောက်မှာထိုင်နေတဲ့တငယ်တဦးကိုသွားတည်ပြုမိတယ်။သခင်သိတဲ့အတိုင်းပဲယောက်ျားလေးတိုင်းဟာတသက်မှာတစ်ခါရှင်ယဟန်ပြုပြီးသာသနာပါဝင်ရတယ်။အဲ့ဒီလိုမလုပ်ရင်ဗုဒ္ဓဘာသာမပီတာဘူးလို့ယူဆတယ်။အဲ့ဒီတငယ်ဟာရှင်ပြုတ်ပြီးခါစားလည်းရှိသေးတယ်။ကတုံးကိုလည်းပြောင်းနေအောင်ရိတ်ထားတယ်။သင်္ကန်းကိုလည်းဝတ်ယုံထားတယ်။သူ့ဆရာဖုန်ကြီးရဲ့နောက်ဘက်မှာတခြားယဟန်တွေလိုရက်ကင်ပြီးစက်ခုအင်ထွေချထိုင်နေတယ်။ဘုရင်သမီးတော်ကအဲ့ဒီတငယ်ကိုသွားတွေ့တော့ငါမြင်ဖူးသမျှတငယ်တွေထဲမှာချစ်ကြိုက်စရာအကောင်းဆုံးတငယ်ပါလားလို့အတွေးပေါ်လာတယ်။ဘုရင်သမီးတော်ကတငယ်ကိုစကားပြောခွင့်တော့မရဘူး။တငယ်ကတခြားရှင်ယဟန်တွေနဲ့အတူနေတဲ့ကိုရင်တစ်ပါးဖြစ်နေတယ်။သာသနာဝန်ထမ်းများဟာမာတုဃာမတယောက်ကိုစကားပြောရင်စိတ်ခွေရမှာနှစ်ကိုယ်တည်းဘယ်တော့မှမပြောဘူး။အများရဲ့ရှိမှသာပြောကြတယ်။ဒါပေမဲ့တမီးတော်ဟာယဟန်တန်ဃာတော်များကိုအလှူဒါနပြုရတဲ့ကိုရင်ကိုကြည့်ရန်အတွက်မကြာခဏဆိုသလိုပဲဖုန်ကြီးကြောင်ကိုသွားတယ်။တမီးတော်ရဲ့စေတနာတရားတရားဟာရခင်ကထပ်ပိုးပြီးထက်တန်လာတယ်လို့ဆိုရလိမ့်မယ်။တမီးတော်ဟာဖုန်ကြီးကြောင့်မပြတ်လာပြီးအလူဒါနမပြတ်ပြီးလူနေတယ်။ဖုန်ကြီးယဟန်များကအံ့ဩယူရတဲ့အထီးဖြစ်နေတယ်။ဖုန်ကြီးကြောင့်ရောက်လာတဲ့အခါတခါတရံမှသာတမီးတော်ဟာကိုရင်ကိုတွေ့မြင်ရတယ်။ကိုရင်ကသူ့ဆရာဖုန်ကြီးစီမှာသွားနေရလို့ပျောက်ပျောက်နေတယ်။ကိုရင်ကိုတွေ့မြင်ရတဲ့အခါမှာလည်းခက်လန်လန်ကသာတွေ့မြင်ရတယ်။ရှင်ယဟန်နဲ့မာတုဃာမဆိုတာအဆက်တာမဟုတ်ဘူး။ဒါပေမဲ့ဘရင်သမီးတော်ဟာကိုရင်ကိုတွေ့တဲ့အခါဖုန်ကြီးယဟန်များဟောကြားထားတဲ့တရားအစုံအမတွေကိုအားလုံးပဲမိသွားတယ်။သူရွတ်ဆိုနေကြဖြစ်တဲ့တရားစာအားလုံးကိုလည်းမိသွားတယ်။ကိုရင်ရဲ့မျက်နှာကိုမြင်လိုက်ရတဲ့အခါဘရင်သမီးတော်ဟာတခြားမိမပြူတွေလိုပဲအားလုံးကိုမိသွားတယ်။ဘရင်သမီးတော်ဟာကိုရင်ကိုချစ်နေတယ်ကိုရင်အကြောင်းကိုပဲအမြဲတွေးနေတယ်။သူချစ်နေတယ်ဆိုတဲ့အကြောင်းကိုရင်ကိုဘယ်လိုပြောပြရပါမလဲဆိုတာကိုပဲအမြဲစဉ်းစားနေတယ်။ဒါပေမဲ့အဲ့ဒီလိုလုပ်ဖို့ကမလွယ်ဘူး။တခင်တိတယ်မဟုတ်လား။သူကဘယင်သမီးတော်တူဖြစ်တယ်။ဘယင်သမီးတော်ဆိုတာဘယင်သူမဟုတ်မူးမတ်နဲ့တာလက်ထက်ထိန်ညာရတယ်။ဒီသမီးတော်အနေနဲ့ဒီတငယ်အညာတရနဲ့လက်ထက်ထိန်များနိုင်ဘူးဆိုတာလုံးလုံးဖြစ်နိုင်ဘူးပရိယမစင်ပဲသူ့အနေနဲ့ဒီတငယ်ကိုအနီးကပ်တွေ့နိုင်ခွင့်စကားပြောနိုင်ခွင့်ရဖို့ဆိုတာလည်းမလွယ်ဘူးဘရင်သမီးတော်ရဲ့အဆောင်တော်ကနန်းတော်ထဲမှာဘသူမှသူ့အဆောင်တော်နာကိုမတည်ရဲဘူးမိဖုရားကြီးစီကအမေမရပဲသူ့နာချင်းကပ်သွားသူရှိရင်အဲ့ဒီလူအတွက်တစ်ခုတည်းသောအရာဟာတည်တံတာဖြစ်တယ်ဘရင်သမီးတော်အပြင်ထွက်တဲ့အခါမှာအချွေရံတွေအများကြီးပါသွားတယ်။တနေ့လုံးပဲထွက်နေတယ်။ဘရင်သမီးတော်အနေနဲ့စိတ်ခွေရာတနေ့ရရာမှာတငယ်နဲ့ချင်းတွေးဖို့ဆိုတာမဖြစ်နိုင်ဘူး။ဘရင်သမီးတော်အနေနဲ့တငယ်ကိုတွေးဖို့ဆိုတာကြယ်များနဲ့ပင်လယ်ထိတွေးဖို့မလဲတလို့မလွယ်ဘူး။မိဖုရားကြီးဟာအင်မတန်ပါးနဲ့လိမ်ပါတယ်။နန်းတော်ထဲမှာလူတွေအပြည့်ရှိတယ်။ထီးချက်ဆောင်နတ်သမီးတွေကတော့သူတို့ကြားသိထားတဲ့လိုအပ်ချက်တွေကိုမိဖုရားကြီးကိုပြောပြတယ်။ဘရင်သမီးတော်ဘာလုပ်တယ်ဆိုတာကိုအားလုံးမိဖုရားကြီးတီမှာပဲ။တိလဲတီရမှာပဲ။
အဲ့ဓာရီအားလုံးကိုဘယင်တမီတော့မသိဘူးမဟုတ်ဘူးသိတယ်အခုကျမတခင်ကိုပြောပြတာတက်တောင်းတမီတော်ကပူတည်တည်တယ်ဒါပေမဲ့သူအားမလျှော့ဘူးသူအောင်မြင်လိမ့်မယ်လို့တထစ်ချတွတ်ထားတယ်သူအကြံအမျိုးမျိုးထုတ်တယ်နောက်ဆုံးကြတော့သူအကြံတစ်ခုရတယ်သူလုံးပုံကဒီလိုတခင်သူအချွေရံနေထဲမှာမိမကြီးတယောက်ရှိတယ်အဲ့ဒီမိမကြီးဟာသူကလေးဘွားကလေးကထိန်းတော်ကြီးဖြစ်လာခဲ့တယ်အခုလည်းသူ့ကိုတခြားအပြုရံနေဂယူဆိုင်တာထက်ပို့ပြီးဂယူဆိုင်တယ်သူ့အတွက်ဆိုရင်တခြားလူတွေလုံးမပေးတဲ့အရာမျိုးကိုတောင်လုပ်ပေးတယ်ဘယင်သမီးတော်ဟာတနေ့ကျတော့သူ့အထိန်းတော်ကြီးကိုခေါ်ပြီးတိုင်ပင်ကြည့်တယ်ဖုန်ကြီးเจ้าမှရှိနေတဲ့တငယ်အကြောင်းတငယ်ကိုသူချစ်နေပြီဆိုတဲ့အကြောင်းတငယ်ကိုမရပါကတိရတော့မီဖြစ်ကြောင်းတို့ကိုပြောပြတယ်။တခုခုတော့လုပ်ရတော့မယ်။သူရင်လဲတငယ်စီကိုသွားမယ်။ဒါမှမဟုတ်ရင်လဲတငယ်ရင်လဲသူ့စီကိုလာမှဖြစ်မယ်။အကြံဉာဏ်ထုတ်မှဖြစ်မယ်။တငယ်နဲ့အတူမနေရရင်တော့တိရတော့မယ်။အဲ့ဒီလိုပြောပြီးဘရင်သမီးတော်ကအထင်းတော်ကြီးစီကိုအကြံဉာဏ်တောင်းနေ။အထင်းတော်ကြီးကဘယင်သမီးတော်ရဲ့စကားကိုကြားရတော့မျက်လုံးပြူသွားတယ်။ဘယင်တပါးရဲ့သမီးတော်ဖြစ်တဲ့ဘယင်တပါးရဲ့နှမတော်ဖြစ်တဲ့သမီးတော်တပါးဖုန်ကြီးเจ้ามาနေတဲ့ตาမဲအညတရလူငယ်တယောက်နဲ့ချစ်တယ်ဆိုတဲ့တင်ဟာအထင်းတော်ကြီးအဖို့လန့်လဲလန့်စရာပြီပဲ။အထင်းတော်ကြီးကသူဘာမှလုပ်မည်မဟုတ်ကြောင်းဒီကိစ္စမှာသူဘလို့မှပါဝင်မည်မဟုတ်ကြောင်းသမီးတော်အနေနဲ့မိမိပြပြနေလိုက်ရမည်ဖြစ်ကြောင်းဒီကိစ္စကိုဆက်လုပ်နေရင်ဒုက္ခနဲ့သာကြုံရလိမ့်မည်ဖြစ်ကြောင်းတမီးတော်အနေနဲ့ဖုန်ကြီးเจ้าကိုမတော်တော့ဘဲအချစ်ကိစ္စကိုမြည်ပြရမည်ဖြစ်ကြောင်းလို့ကိုပြောပြတယ်တမီးတော်ဟာသူဘယ်တော့မှမေးပြလို့ရတော့မည်မဟုတ်ကြောင်းကိုပြောပြတဲ့အခါအထင်းတော်ကြီးကရည်ပြီးပြောတယ်ငယ်တော့ရွယ်တော့တော့အဲ့ဒီလိုပြောအဲ့ဒီလိုတွေးကြတာပဲဒါပေမဲ့အသက်ကြီးလာတဲ့အခါကျတော့မိတဲ့အလုပ်ကလွယ်ပြီးတတိယတဲ့အလုပ်ကခက်လာလိမ့်မယ်။အထင်းတော်ကြီးကအဲ့ဒီလိုပြောပြင်မဲ့ဘယင်သမီးတော်ကနားမဝင်ဘူး။အဲ့ဒီတော့အထင်းတော်ကြီးကဒီကိစ္စဟာဖြစ်နိုင်ဖို့မလွယ်တဲ့ကိစ္စဖြစ်တယ်ဆိုတဲ့အကြောင်းစိတ်ကူးရင်တက်တက်အိမ်မက်တက်တက်သာဖြစ်တယ်ဆိုတဲ့အကြောင်းကိုပြောပြပြန်တယ်။ထိတ်ထားပါလို့လို့မိဖုရားကြီးကမသိပဲနေမှာမဟုတ်ဘူး။တိသွားရင်မိုးမီးလောင်လိမ့်မယ်။ထိတ်ထားလဲဒုက္ခတွေ့လိမ့်မယ်ဟိုတငယ်ကတော့ဒုက္ခတွေ့ရုံနဲ့မကဘူးအသက်ဆုံးရှုံးသွားရတဲ့အထိဖြစ်လိမ့်မယ်ကိုချစ်သူတည်ဆုံးသွားအောင်ထိတ်ထားကလုံမလို့လားအဲ့ဒီလိုနားချပြီမဲ့ဘယင်သမီးတော်ကလက်မခံဘူးဘယင်သမီးတော်ကပြောတယ်အထင်းတော်ကြီးပြပီးကြံမယ်ဆိုရင်ဘယ်တော့မှပေါက်ကြမှာမဟုတ်ပါဘူးအထင်းတော်ကြီးကြံစမ်းမှာထိတ်ထားလဲကြံမယ်အထင်းတော်စီနဲ့ထိတ်တာနီလန်းရှာကြည့်ကြရအောင်ဘယင်သမီးတော်ကသူ့ကြံအောင်မြင်လိမ့်မယ်လို့တထစ်ချတွတ်ဆထားတယ်ဘယင်မင်းတရားကြီးရဲ့စောင့်ချက်များနဲ့အမိန့်အာဏာများမိဖုရားကြီးရဲ့အမိန့်အာဏာနဲ့ပါးရည်နဲ့ရည်ရှိမှုများနန်းတော်အတွင်းမှာရှိတဲ့ဖျဲကြည့်နေကြတဲ့မျက်လုံးပေါင်းအရာထောင်များအဲ့ဒါတွေတင်မကသေးဘူးကောင်းကင်နဲ့မြေပြင်ပေါ်မှာရှိတဲ့ပေအရာဝတ္ထုကမှနောက်ဆုံးကုန်ကုန်ပြောရရင်အသက်ပေးအသက်အန္တရာယ်တောင်မှသူတို့ရဲ့ချစ်ချင်းကိုမဖြိုခွင်းနိုင်ဘူးလို့တထစ်ချတွတ်ဆထားတယ်။အထင်းတော်ကြီးကလည်းပိုင်းဖြတ်ထားတာရှိတယ်။သူတငယ်စီကိုမတွားဘူး။ဒီအရှုပ်ရှင်ထဲမှာဝင်မပါဘူး။အဲ့ဒီလိုပိုင်းဖြတ်ပြီးဘယင်သမီးတော်ကိုမျက်ရည်ဆက်လက်နဲ့ဒီကိစ္စကိုမေးပြလိုက်ဖို့နဲ့ချင်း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 လိမ့်လိမ့်မမလုပ်ဖို့တောင်းမှန်ရှာတယ်။ဒါပေမဲ့အကျိုးထူးမလာဘူး။တနေ့တခြားဘယင်သမီးတော်ရဲ့အခြေအနေဟာဆိုးဝါးလာတယ်။သူ့မျက်လုံးတွေဟာရဲလာတယ်။သူ့အသေးနှလုံးဟာပူလောင်လာတယ်။နောက်ဆုံးတနေ့ကျတော့အထင်းတော်ကြီးကိုချောမော့ပြောပြလို့အကျိုးမထူးတော့တဲ့အတွက်ဘယင်သမီးတော်လက်လျှော့လိုက်တယ်။ကောင်းပါပြီ။ဒီကိစ္စမဖြစ်နိုင်ရင်လည်းနေပါစေတော့။ထိတ်ထားလဲလူပြည်မှာမနေရတော့ဘူးအနီးမှာပဲဥယျံတော်ရှိနေတယ်ဥယျံတော်ထဲမှာ
အေးမြတဲ့ရေရှိတဲ့ရေကန်တွေရှိတယ်။အဲ့ဒီကိုပဲထိတ်ထားသွားမယ်။ဘုရင်သမီးတော်ဟာအဲ့ဒီလိုပြောပြီးအဆောင်တော်ထဲကပြေးထွက်သွားတယ်။ပြီးတော့ဥယျာဉ်တော်ဘက်သွားတဲ့လေကားကဆင်းသွားတယ်။အဲ့ဒီမှာသစ်ပင်တွေအောက်မှာကြွေကောက်စီးနေတဲ့အေးမြတဲ့ရေကန်ရှိနေတယ်။ဘုရင်သမီးတော်ဟာပြေးထွက်သွားတယ်။မျက်နာကလည်းမီးလုံချစ်ချစ်တောက်နေတယ်။သပင်ကိုလည်းဖားလျားချထားတယ်။သူ့ကိုလူတွေတွေ့သွားမလားဆိုတာလည်းဂယုမဆိုင်ဘူး။အတင်းပြေးတယ်။အထင်းတော်ကြီးကမနေနိုင်တော့ပဲဘယင်သမီးတော်နောက်ပြေးလိုက်တယ်။တခြားသူတွေလည်းဘယင်သမီးတော်နောက်ပြေးလိုက်လာကြတယ်။သူတို့ရေကန်အနီးရောက်မှဘယင်သမီးတော်ကိုမိကြတယ်။အဲဒီတော့မှဘယင်သမီးတော်ကလည်းရက်လိုက်တယ်။သူတို့စိမ့်မောင်ညှို့မိုင်းနေတဲ့ရေကန်ဘေးမှာရက်လိုက်တဲ့အခါဘုရင်သမီးတော်ကအထင်းတော်ကြီးဘက်လှဲ့ပြီးပြောလိုက်တယ်။အထင်းတော်ကြီးဘဲနဲ့လဲဂတိပေးမလား။အထင်းတော်ကြီးကဂတိပေးလိုက်ရတယ်။ဘုရင်သမီးတော်အခုလိုအယူပမာဘာကိုမှကြွတ်မထားဘဲပြေးသွားတာတွေ့ရတော့အထင်းတော်ကြီးမျက်လုံးမျက်စံပြူသွားတယ်။သူတို့အားလုံးနန်းတော်ကိုပြန်လာကြတယ်။ဘုရင်သမီးတော်ရဲ့အဆောင်တော်ကိုပြန်လာကြတယ်။အဆောင်တော်ထဲရောက်တော့အာလုံကသမီးတော်အခုလိုဥယင်တော်ထဲကိုဥရဖားရပြေးထွက်သွားရအောင်။ဘာများဖြစ်တယ်လဲဆိုတာမရှင်းမလင်းဖြစ်နေကြတယ်။သမီးတော်ကအထင်းတော်ကြီးကိုတငဲ့စီသွားပြောပေးဖို့သူ့ဥယင်ထဲရှိတာကိုပြောပြတယ်။သူ့ဥယင်ထဲမှာရှိတာတခုမကဘူး။အများကြီးပြောပြတယ်။မင်းမပြုတ်ကလေးများကိုချစ်သူကိုပြောပြတဲ့စကားတွေကိုပြောပြတယ်။ဒါပေမဲ့အထင်းတော်ကြီးကတော့သမီးတော်ပြောပြတဲ့စကားတွေနဲ့လုံးလုံးဆန့်ကျင်ဘက်ဖြစ်တဲ့စကားကိုတငယ်စီစောင့်ကြည့်သွားဖို့စိတ်ကူးထားတယ်။အဲဒီနေ့ညနေပိုင်းမှာပဲအထင်းတော်ကြီးဟာဖုန်ကြီးကြောင့်ကိုသွားပြီးတငယ်ကိုတိတ်တဆိတ်တွေ့တယ်။တငယ်ကိုတွေ့တော့ဘယင်သမီးတော်ကတငယ်ကိုမြေတားတက်ဝင်နေတယ်ဆိုတဲ့အကြောင်းကိုပြောပြလိုက်တယ်။အထင်းတော်ကြီးကတငယ်ဟာဘုရင်သမီးတော်ကသူ့ကိုချစ်နေတယ်ဆိုတာကြားရင်တက်ရောက်လာမယ့်အကျိုးကိုနားလည်ပြီးသားဖြစ်တဲ့အတွက်ထိတ်လန့်ကြောက်ရွံ့သွားလိမ့်မယ်လို့ထင်ထားတယ်။ဒါပေမဲ့တငယ်ကထိတ်လန့်ကြောက်ရွံ့ခြင်းအလေးမဖြစ်ဘဲရည်နေတယ်။အဲဒီတော့အထင်းတော်ကြီးကစိတ်ဆိုးသွားပြီးတငယ်ကိုပြောတယ်။ဒီကိစ္စဟာရာဇဝတ်ဘေးနဲ့အင်မတန်နီးတဲ့ကိစ္စဖြစ်တယ်။နောက်ဆုံးပိတ်မှာဘေးဒုက္ခနဲ့သာတွေ့ကြုံရလိမ့်မယ်။ဘုရင်သမီးတော်ကိုမချစ်ရဘူး။ဘုရင်သမီးတော်ကိုချစ်တဲ့လူဟာအသက်ရှိဖို့မလွယ်ဘူး။ဘုရင်သမီးတော်ကိုချစ်တဲ့လူဟာတည်ရမှာပဲဆိုတာသိထားဖို့ကောင်းတယ်။ဒီကိစ္စကိုဆက်လုပ်ရင်တည်တံပြင်တခြားဘာမှရမှာမဟုတ်ဘူး။အသက်ချမ်းသာရာရဖို့နီလန်းတလန်းပဲရှိတယ်။အဲ့ဒီနီလန်းကတော့တခြားမဟုတ်ဘူး။အဝေးကိုပြေးဖို့ပဲ။ဘုရင်သမီးတော်မမြင်ရတဲ့နေရာသတင်းမကြားရတဲ့နေရာကိုပြေးရမယ်။အဲ့ဒီနီလန်တလန်ပဲရှိတယ်။အဲ့ဒီလိုအထင်းတော်ကြီးကပြောပြပေမဲ့တငယ်ကလက်မခံဘူး။ရည်မြဲတိုင်းရည်နေတယ်။ပြီးတော့သူကပြောတယ်။ကျုပ်ကဘာဖြစ်လို့ထွက်ပြေးရမှာလဲ။ကျုပ်ဘာလုပ်လို့ထွက်ပြေးရမှာလဲ။ဘုရင်သမီးတော်ကကျုပ်ကိုလာချစ်တာကျုပ်အပြစ်လား။ဘုရင်သမီးတော်တူရဲ့ချစ်သူဖြစ်ရတာလောက်ပီတိဖြစ်စရာကောင်းတာဘယ်ရှိမလဲကျုပ်ထွက်မပြေးနိုင်ပါဘူးအဲ့ဒီလိုတငယ်ကပြန်ပြောတဲ့သခင်ဘာဖြစ်မယ်ဆိုတာသာ तू အမှန်တကယ်သိရင် तू ဒီလောက်မိုက်မှာမဟုတ်ဘူးအမှန်မဟုတ်ချထွက်ပြေးမှာပဲအခုတော့ तू ကအတော်အတင့်ရဲနေတယ်ဘဝင်လဲမြင့်သွားတယ်မိမပြုတ်တူရဲ့ချစ်သူဖြစ်ရတာဝမ်းသာစရာကောင်းတယ်အဲ့ဒီမိမပြုတ်ကလည်းตามันไม่เปียวမဟုတ်ပဲဘရင်သမီးတော်တပါးဖြစ်နေတော့ပိုပြီးဝမ်းသာစရာကောင်းတယ်လို့တငယ်ကယူဆနေတယ်ဘရင်သမီးတော်သူ့ကိုချစ်နေတယ်ဆိုတဲ့သတင်းကြားရတဲ့အတွက်တငယ်ဟာအကြည်ဆိုင်နေတယ်သူ့မျက်လုံးများဟာလည်းဝင်းလက်တောက်ပြောင်လာတယ်ပီတိဖြစ်လွန်တဲ့အတွက်တပြုံးပြုံးတရီရီဖြစ်နေတယ်အဲ့ဒီတော့အထင်းတော်ကြီးကပူတော်ပွားလာပြီးပြောတယ်ကိုရင်ထွက်မပြေးလို့မဖြစ်ဘူးထွက်မပြေးရင်ကျုပ်ကပဲကိုရင်ကိုထွက်ပြေးအောင်လုပ်ရလိမ့်မယ်ကျုပ်အခုချက်ချင်းသွားပြီးဝင်ကြီးတူဦးကိုကိုရင်အကြောင်းတိုင်လိုက်မယ်
သူတို့ကကိုရင်ကိုအ ਨੇ ဆုံးမိုးကောင်းကိုတော့ပို့လိမ့်မယ်ကိုရင်ကျိုးပေးခံချင်လဲခံရမှာပဲအထင်းတော်ကြီးကဒီတငယ်တခြားမသွားပဲဘယင်သမီးတော်ကိုဒုက္ခပေးတော့မယ်ဆိုတာသိရတော့အကြီးကျယ်ဒေါသထွက်သွားတယ်တငယ်ကိုချောင်းလန့်ပြီးတခြားထွက်ပြေးအောင်လုပ်လို့ရလိမ့်မယ်တငယ်တခြားထွက်သွားရင်တငယ်ကိုမတွေ့ရတော့တဲ့အတွက်ဘယင်သမီးတော်အနေနဲ့မေမေပြပြဖြစ်သွားပြီးငကိုပုံမှန်အတိုင်းပြန်ဖြစ်သွားလိမ့်မယ်အဲ့ဒီလိုအထင်းတော်ကြီးကမျှော်လင့်ခဲ့တယ်ဒါပေမဲ့တငယ်ဟာကြောက်ရမယ့်အစားဝမ်းသာအားရဖြစ်လွန်လာတဲ့အတွက်အယူတစ်ပိုင်းဖြစ်နေတယ်။တခြားထွက်သွားဖို့တိုက်တွန်းတာကိုလည်းခါခါတီးတီးညှင်းဆန်နေတယ်။အထင်းတော်ကြီးချိန်ချောက်တာကိုလည်းရည်ဖြစ်တယ်။သူကဘရင်သမီးတော်ကိုချစ်လာသလားမသိပါဘူး။ဘရင်သမီးတော်လိုပဲသူလည်းအယူမူဖြစ်နေတယ်။တငယ်ကအထင်းတော်ကြီးကိုပြန်ပြောလိုက်တယ်။အထင်းတော်ကြီးဝင်ကြီးတူကိုသွားတိုင်လိုက်လို့ကျုပ်အဖမ်းခံရရင်ကျုပ်ကအကျိုးအကြောင်းအကုန်ဖွင့်ပြောလိုက်မှာပေါ့အထင်းတော်ကြီးကအောင်တွယ်လှုပ်ပြီးသမီးတော်စီကစကားလက်ဆောင်ယူလာတယ်လို့အားလုံးသိသွားအောင်ဖွင့်ပြောလိုက်မယ်ဝင်ကြီးတူစီသွားတိုင်ရရင်တိုင်ကြည့်ပါလားဘာဖြစ်မယ်ဆိုတာအထင်းတော်ကြီးမသိဘူးလားတကယ်လို့အထင်းတော်ကြီးကိုကျုပ်နဲ့သမီးတော်အကြားအောင်တွယ်လှုပ်တဲ့အတွက်ဘယင်မင်းတရားကြီးကပြစ်ဒဏ်မပေးတာလဲဘရင်သမီးတော်ကကျုပ်ကိုဒုက္ခရအောင်လုပ်ရမလားဆိုပြီးအထင်းတော်ကြီးကိုတတ်ပြစ်မှအမှန်ပဲဘရင်သမီးတော်လည်းယူကျုံမရဖြစ်နေမှာပဲကဲသွားတိုင်ချင်တိုင်ပါကျုပ်တို့နှုတ်ကိုစိတ်မချမ်းမသာဖြစ်အောင်အထင်းတော်ကြီးဘာဖြစ်လို့လှုပ်ချင်ရတယ်လဲဆိုတာကျုပ်မတွေ့တတ်ဘူးအထင်းတော်ကြီးဟာသူ့အကြီးကျယ်မှားသွားပြီဆိုတာကိုသိမြင်သဘောပေါက်သွားတယ်တငယ်ဒီလောက်ကောင်းပါမယ်ဒီလောက်ရဲတင်းလိုက်မယ်လို့သူမတွေးမိခဲ့ဘူးတငယ်ကိုချင်းချောက်ပြီးသူလှုပ်ချင်တာကိုလှုပ်ခိုင်းလို့ရလိမ့်မယ်လို့တွက်ခဲ့တယ်အထင်းတော်ကြီးလှုပ်တင်တဲ့အလုပ်မှာတငယ်ရှိအောင်မလာပဲဝင်ကြီးတူဦးစီတန်းသွားပြီးတငယ်ကိုအကြောင်းတစုံတရာမပြောပြပဲတခြားအဖို့ခိုင်းလဲရမှာဖြစ်တယ်အဲ့ဒီလိုလှုပ်လိုက်ရင်ဘရင်သမီးတော်ရဲ့လှုပ်ဝက်ချက်ဟာဘလို့မှပေါက်ကြားစရာမရှိတော့ဘူးအခုတော့အချင်းကြီးကပထမကတည်းကပိုဆိုးလာတာကိုတွေ့ရတယ်။ပြဿနာကိုဖြေရှင်းရမယ်ပိုပြီးရှုပ်ထွေးလာအောင်လုပ်လို့ဖြစ်နေတယ်။ပထမတော့ဖြောင်းဖြပြောပြရမယ်သူကဘရင်သမီးတော်တူတာရှိနေ။အခုတော့တငယ်ထတ်တူလာတယ်။နှစ်ယောက်စလုံးအယူအမူဖြစ်နေကြတယ်။အထင်းတော်ကြီးစိတ်ပြတ်ပြီးနန်းတော်ပြန်သွားတယ်။ဘရင်သမီးတော်ကအထင်းတော်ကြီးကိုတငယ်ကိုတွေ့ခဲ့ရဲ့လားတငယ်ကဘာစကားပြန်ပြောလိုက်တယ်လဲလို့မေးတော့အထင်းတော်ကြီးကဘာမှပြန်မပြောပဲလုံနေတယ်မရမကမေးတဲ့အတွက်နောက်ဆုံးကြတော့အထင်းတော်ကြီးကတငယ်ကိုမတွေ့ခဲ့ရဘူးဆိုတဲ့အကြောင်းတငယ်ဟာသူ့ဆရာဖုန်းကြီးနဲ့တခြားတန်ခါတွေအနီးကတခြားသွားတာမတွေ့ခဲ့ရတဲ့အတွက်တွေးဆုံခွင့်မရခဲ့ဘူးဆိုတဲ့အကြောင်းနောက်တစ်ချိန်ထပ်စူးစမ်းအောင်မယ်ဆိုတဲ့အကြောင်းတို့ကိုပြောပြတယ်အဲ့ဒီလိုစင်ဝေးရန်ဆောင်ပြောပြပြီးအထင်းတော်ကြီးဟာသူပြောခဲ့တာသူလုပ်ခဲ့တာတွေကိုဘရင်သမီးတော်ကိုအတိမပြေပဲဖုံးအုပ်ထားတယ်။ဒါပေမဲ့ဘရင်သမီးတော်ကတိတ်ဆိတ်ဆိုးသွားတယ်။အထင်းတော်ကြီးမှန်တာကိုမပြောဘူးထိတ်ထားကိုညာပြောတယ်။ထိတ်ထားကိုသူနဲ့မတွေ့စီချင်တဲ့အတွက်လှဲ့စားနေတယ်။တောင်ပြောမြောက်ပြောလုပ်နေတယ်။အဲ့ဒီလိုပြောပြီးဘရင်သမီးတော်ဟာသူ့အသင်းနှလုံးနေကြည်ပြုံးသွားသလိုပဲရှိုက်ကြီးတငင်နဲ့ငိုကြွေးရှာတယ်။အဲဒီတော့လေအထင်းတော်ကြီးအတော်ပဲဝမ်းနည်းပတ်လည်ဖြစ်သွားတယ်။ဘရင်သမီးတော်ကိုပိတ်ပင်တားမြစ်နေလို့အကျိုးမထိုးတော့ဘူးဆိုတာကိုလည်းသိမြင်လာတယ်။ဒီကိစ္စကိုဆောင်ရွက်မပြီးရင်ဘရင်သမီးတော်ဟာကြောက်စရာလန့်စရာလုပ်တွေကိုလုပ်တော်မယ်။တငယ်စီကိုသူကိုယ်တိုင်သွားချင်သွားတော်မယ်။ဒါမှမဟုတ်ရင်လေကြုံထဲဆင်းပြီးကိုကိုကိုတတ်သေးတော့မယ်။ဒါကြောင့်မို့အထင်းတော်ကြီးဟာဘရင်သမီးတော်ကိုချစ်မြတ်နိုးတာကလည်းတကြောင်သူတို့အချင်းလို့ခေါ်နေတဲ့အရာကိုသူကိုယ်တိုင်လည်းနားလည်သဘောပေါက်ပြီးဖြစ်တာကလည်းတကြောင်ကြောင့်ကန့်စီမံရာဖြစ်ချင်ရာဖြစ်ပါစေလို့စိတ်လျှော့လိုက်ပြီးဘရင်သမီးတော်ကိုအစွမ်းကုန်ကူညီပါတော့မယ်လို့ဝန်ခံလိုက်တယ်။အထင်းတော်ကြီးကဘရင်သမီးတော်ကိုပြောတယ်ဖះကျမကိုစာလာရေးပြပါအ
လွယ်တကူဟွက်သွားလို့ရအောင်စလွာတီတီလေးရေးပေးပါနတ်ဖြံဖျားကျမဖုန်ကြီးចောင်းသွားမယ်အခွင့်တာရင်သူ့လက်ထဲစာထဲခင်မယ်ဘရင်သမီးတော်ကိုဥလိုက်တဲလိုက်ကျင်နာမျက်နှာတွေအတွက်အထင်းတော်ကြီးကအဲ့ဒီလိုပြောလိုက်တယ်ဘရင်သမီးတော်ဟာလူရှင်းရသွားပြီးစာလွာရေးတယ်မြေတာဆွမ်းလာပေါ့ဆက်ကူငယ်ကလေးပေါ်မှာစလုံးတည်းတည်းကလေးတွေနဲ့ရေးတယ်ပြီးတော့အဲ့ဒီစာလွာကိုမိန်းမများငကတ်ချွတ်ထားတဲ့အခါနှစ်ပေါက်အနေထားပုံပြက်မသွားအောင်နှစ်ပေါက်ထဲမှာပန်ထားတဲ့အလေးကလေးလောက်သေးသွားအောင်လိုက်တယ်မင်းသမီးဟာဘသူမှမရေးမိအောင်မြေတာစာကိုလှုပ်ဝက်စာရေးပြီးနောက်တနေ့ကျတော့အထင်းတော်ကြီးရှိရလာပြီးအထင်းတော်ကြီးရဲ့နားထဲပန်ပေးလိုက်ပြီးအထင်းတော်ကြီးကိုဖုံးကြီးချောင်းလွှတ်လိုက်တယ်အထင်းတော်ကြီးကထွက်သွားတယ်အထင်းတော်ကြီးဟာသမီးတော်ရဲ့ချစ်ရည်ကိစ္စကိုစန့်ကျင်ဘက်မလုပ်တော့ပဲကံစီမံရန်သာဖြစ်စေတော့လို့စိတ်ကိုလုံးလုံးလျှော့လိုက်တယ်ဖုံးကြီးချောင်းကိုရောက်သွားတော့သမီးတော်ရဲ့စာလွှာကိုတငယ်ကိုပေးလိုက်တယ်ဖုံးကြီးချောင်းလေကောင်ကိုတက်သွားရင်လမ်းမှာတငယ်နဲ့တွေ့တဲ့အတွက်စာလွာကိုတငယ်လက်ထဲအမတ်တမဲထည့်လိုက်တယ်အထင်းတော်ကြီးဟာအဲ့ဒီညမှာတော့တငယ်စီကပြန်စာရမလာဘူးပေါ့ဒါပေမဲ့သမီးတော်ကကျင်တတ်တယ်တငယ်ရဲ့လက်ထဲစာလာထည့်ခဲ့တယ်ဆိုတာကြားရတော့သမီးတော်ဟာအားရဝမ်းသာဖြစ်လွန်လာတဲ့အတွက်လက်ခုပ်လက်ဝါးတောင်တီးပြီးရည်တယ်အချင်းနှစ်တည်တယ်ဘရင်သမီးတော်ဘာတွေရည်တယ်ဆိုတာသခင်သိသလားကျုပ်ဘယ်လိုလို့သိပါမလဲမိမပြိုကကျုပ်ကိုတကားမှရည်စားစမရည်ဘူး။သူတို့ဘာတွေရည်ကြသလဲပြောပြဆန်းပါဦး။ကျွန်ုပ်၏အပြိုတော်ကရည်ရည်သည်။သူသည်မကြခဏရည်တတ်သည်။သူတို့ဘာတွေရည်ကြသလဲဟုတ်လား။တခင်ကတော့မသိတဲ့ဟာကျမကသိပါမလား။ကျုပ်တို့နှစ်ဦးလုံးအအရည်ကြီးပါပဲ။ကျုပ်တို့သိတာတိတ်မရှိဘူး။တစ်ချိန်ချိန်ကြမှသူများတွေစီကစုံစမ်းလေ့လာကြည့်ရအောင်မယ်။ဘရင်သမီးတော်ကတငယ်ကိုပေးတဲ့မြေတာဆာလာကဘလိုဟာမျိုးလဲပြောပြပါဦး။အမှန်ကတော့အဲ့ဒါဆာလာမဟုတ်ပါဘူး။အချင်းမြေတာဖွဲ့တီးချင်းကလေးပါ။မိမတွေအားလုံးအဲ့ဒီတီးသချင်းကိုအလိုရကြတယ်။အဲ့ဒီတီးသချင်းဟာဒုရိယဂီတနဲ့လည်းတီးလို့ရတယ်။ယင်းတို့ပြောပြီးကျွန်တော်ရည်အပြုံတော်သည်တီးသချင်းတစ်ပုဒ်ကိုတန်နေတန်သားမလုပ်ဘဲနဲ့တီးဆိုပြလေသည်။ယင်းတီးသချင်းဤဘာသာပြန်မှာဤတို့ဖြစ်သည်မြမဘာသာ၌ရင်းခဲတို့သောမေတ္တာဖွဲ့တည်တဲ့ခြင်းများအများပြားရှိသည်အပြိုကလူပြိုကိုရည်ညွန်းသောလူပြိုကအပြိုကိုရည်ညွန်းသောတည်တဲ့ခြင်းများဖြစ်သည်ရင်းတည်တဲ့ခြင်းများကိုနိုင်ငံခြားဘာသာစကားဖြင့်အတိအကျဘာသာပြန်ဆိုရမရပေတည်တဲ့ခြင်းအလုံးထဲကခြင်းမေတ္တာဖွဲ့တည်တဲ့ခြင်းများသည်ဘာသာပြန်ဆိုရန်ခက်ခဲဆုံးဖြစ်သည်ချင်းမြတ်တာဖွဲ့တေးတချင်းများ၏အလှသည်ဆိုပုံဆိုနီးအစွဲအငင်လေယူလေသိမ်းတန်နေတန်ထားစကလုံးအလှအပတို့အပေါ်၌များစွာတည်ရှိနေပြီသည်မဲချစ်သူမောင်ဟာရွှေစင်ဖြစ်တယ်ဦးပြီးတဲ့ရွှေစင်အစ်စ်ဖြစ်တယ်အဆက်အပြောက်မောင်မှမရှိဘူးမောင်ကိုမဲတသက်လုံးချစ်တယ်မောင်နဲ့မတွေ့ခင်ကမဲဘွားဟာအချင်းအနီးအလဟသာဖြစ်ခဲ့တယ်မေရမောင်ကိုတသက်လုံးချစ်ခဲ့တယ်။နောင်ကိုလည်းတသက်လုံးချစ်နေမယ်။မဲချစ်သူရဲ့မဲကိုမယုံသင်ကမဖြစ်ပါနဲ့။မောင်နှလုံးသားထဲဘယ်တော့မှတန်တရားစိတ်အဝင်မခံပါနဲ့။မေကတခြားပြူတွေလိုမျက်နှာများသူမဟုတ်ပါ။မေကသက်ဆုံးတိုင်းတစ္ဆာရှိနေမဲ့သူပါ။ဟိုတောင်ပေါ်တစ်ပင်ဝါးတွေကြားထဲကဖျားကိုမောင်အဝေးကြီးကမြင်ရတယ်မဟုတ်လား။လီထိုးသားတွေအားလုံးအဲ့ဒီဖျားကိုတီးကြတယ်အဲ့ဒီဖျားကိုတွားပြီးမင်းနဲ့မောင်ဆုတောင်းကြရအောင်မင်းနဲ့မောင်အတူတွားကြမယ်ပြီးတော့ဖျားမှာမင်းနဲ့မောင်တို့ဘယ်တော့မှမခွဲရပရစီနေလို့ဒီဘဝမှာတော့မဟုတ်ဘူးနောင်ဘဝဟိုနောင်နောင်ဘဝဒီမှာလဲမခွဲရပါစီနေလို့ဆုတောင်းကြမယ်မင်းနဲ့မောင်တို့ဟာဘဝအရာဘဝအထောင်မခွဲတမ်းချစ်ကြမယ်မဲချစ်သူဟာရွှေစင်အစ်စ်ဖြစ်တယ်။အဲ့ဒီရွှေစင်ကိုလေဆွဲတစားလုပ်ပြီးမဲ့လေပင်မှာဆွဲထားမယ်။ဒါမှမဲနဲ့မခွဲပဲရှိနေမယ်။မဲချစ်သူဟာမဲ့အရှင်ဖြစ်တယ်။
မဲ့တခင်ဖြစ်တယ်မဲ့နှလုံးသားထဲမှာမဲ့ချစ်သူကလွဲပြီးတခြားဘသူမှမရှိဘူးအဲ့ဒါဘယင်သမီးတော်ရဲ့ချစ်မြတ်တာဖွယ်တည်တဲ့ခြင်းဖြစ်တယ်ဘယင်သမီးတော်သူ့ချစ်သူကိုပေးအပ်လိုက်တဲ့တည်တဲ့ခြင်းဖြစ်တယ်အပြိုတွေကလူပြိုတွေကိုပေးတဲ့တည်တဲ့ခြင်းဖြစ်တယ်အထင်းတော်ကြီးဟာအဲ့ဒီတည်တဲ့ခြင်းကိုတငယ်ကိုသွားပေးလိုက်တယ်နောက်တနေ့ကျတော့ဘယင့်သမီးတော်ဟာသူ့အချွေရံနေနဲ့ဖုန်ကြီးเจ้าကိုအလူဒါနပေးဖို့ရန်သွားတယ်။ဖုန်ကြီးเจ้าမှာသူ့ချစ်သူတငယ်ကိုတွေ့ရတယ်။သူတို့တယောက်နဲ့တယောက်စကားတော့မပြောရဘူး။လူတွေရိပ်မိသွားမှဆိုတဲ့အတွက်ခဏတစ်ဖြုတ်လောက်ပဲမျက်စိချင်းစုံကြတယ်။ဒါပေမဲ့ဘယင့်သမီးတော်ပြန်ခံပြီးတော့တငယ်ကအထင်းတော်ကြီးကိုစာတစ်စောင်ပေးလိုက်တယ်။အထင်းတော်ကြီးကအဲ့ဒီစာကိုတခြားလူတွေမသိအောင်တိတိကလေးယူထားလိုက်တယ်။တခြားလူတွေသိသွားမှဆိုတဲ့အတွက်အထင်းတော်ကြီးကဘယင်သမီးတော်ကိုချက်ချင်းမပေးသေးပဲဝတ်ထားလိုက်တယ်။အနီးနားမှာကလူတွေအများကြီးရှိနေတာကိုနန်းတော်ထဲပြန်ရောက်တော့ဘယင်သမီးတော်ကအထင်းတော်ကြီးကိုသူ့အခန်းဆောင်ထဲခေါ်ပြီးစာကိုအမြန်ပေးပါလို့တောင်းတယ်။အထင်းတော်ကြီးကစာကိုပေးလိုက်တယ်။ဘယင့်သမီးတော်ကသူ့ချစ်သူကပေးတဲ့ပထမဆုံးမေတ္တာစာကိုဖတ်ကြည့်တယ်။အဲ့ဒီစာထဲမှာဘာတွေရေးထားသလဲဆိုတာကျွန်မမသိပါဘူး။ဘယင့်သမီးတော်ရေးတဲ့မေတ္တာစာကိုတော့ကျွန်မမြင်ရတယ်။ဘာဖြစ်လို့လဲဆိုတော့နောက်ကြတော့ဘယင့်သမီးတော်ရဲ့မေတ္တာစာကိုလူမိသွားတဲ့အတွက်ကြောင့်ဖြစ်တယ်။တငယ်ကသမီးတော်ကိုပေးတဲ့မေတ္တာစာကတော့လူမိတဲ့အထင်မှမပါဘူး။အဲ့ဒီနောက်ပိုင်းကျတော့သူတို့နှစ်ယောက်ဟာအထင်းတော်ကြီးကိုပုံနာတိုင်ထားပြီးတယောက်နဲ့တယောက်စာချင်းအမြဲဆက်သွယ်နေကြတယ်။သူတို့တတိလည်းအင်မတန်ထားတယ်။ဆက်လက်ဝင်ဖိမမဲခင်သူတို့ဆက်ထုတ်ပေါ်သွားမှသူတို့အင်မတန်စိုးရိမ်နေတယ်။အဲ့ဒီလိုသူတို့စာနဲ့အဆက်သွယ်လုပ်နေတာဘလောက်အချိန်ကြာသွားသလဲဆိုတာကျွန်မမသိဘူး။ဒါပေမဲ့လပေါင်းများစွာတော့ကြာသွားတယ်။စာချင်းဆက်သွယ်တာနဲ့ပဲအဆုံးသတ်ရတော့မလို့ဖြစ်နေတယ်။စာနဲ့ဆက်သွယ်တာထပ်ပို့ပြီးဘယ်လိုလုပ်နိုင်ပါမလဲ။သူတို့လူချင်းဘယ်လိုလုပ်တွေ့နိုင်ပါမလဲ။တယောက်ကဘယင်သမီးတော်။တယောက်ကဖုန်ကြီးเจ้าကတငယ်လေးတယောက်။ဘယ်လိုလုပ်လူချင်းစုံလို့ဖြစ်နိုင်ပါမလဲ။တည်င်းဝါလာချွတ်တော့တငယ်လေးရှင်းလင်းပြန်ပြီးမန္တလေးမြို့ထဲကသူ့အိမ်သူပြန်သွားတယ်။ဒါပေမဲ့လည်းဘာမှထူးခြားမှုဖြစ်မလာဘူးဘယင့်သမီးတော်မနေနိုင်ထိုင်နိုင်ဖြစ်နေတယ်ဘလို့ရာကားမှသူ့ကိုဒါစီပိတ်ပင်လို့မရဘူးသူ့နဲ့တွေ့ချင်တယ်ဘယင့်သမီးတော်ကအထင်းတော်ကြီးကိုနပူနဆာလောက်ပြန်တယ်ထိတ်ထားသူ့နဲ့တွေ့ချင်တယ်အထင်းတော်ကြီးကြံစမ်းပါအထင်းတော်ကြီးကသူ့စီကစာတွေရနေမှမကျင်နဲ့သေးဘူးလားလို့ပြန်ပြောတော့ဘယင့်သမီးတော်ကရည်ပြီးပြောတယ်။စာဟုတ်လား။စာကအလကားဟာပဲ။ထိတ်ထားကသူ့ကိုအလိုရှိတာ။သူ့မျက်နှာကိုကြည့်ချင်တယ်။သူ့အတန်ကိုကြားချင်တယ်။သူ့လက်ထဲကိုကိုယ်လက်ထည့်ချင်တယ်။စာကိုရည်ကြီးခွင်ကျဲလို့ပြောနေပါနဲ့။စာကအလကားဟာပဲ။အထင်းတော်ကြီးဆက်မပြောတော့ဘူး။ဆက်ပြောလို့ကဘာအကျိုးထူမှာလဲ။ဘယင့်သမီးတော်အလိုရှိတာကိုပဲသူလုပ်ပေးရတော့မယ်။ဘီဒုက္ခနဲ့ကြုံလာရင်ကြုံလာပါစေတော့မတတ်နိုင်တော့ဘူးအဲ့ဒီလိုစိတ်ပိုင်းဖြတ်လိုက်ပြီးအထင်းတော်ကြီးနဲ့ဘယင့်သမီးတော်တို့အကြံတစ်ခုကိုချိန်ချန်ကြတယ်အဲ့ဒီအကြံအထားမြောက်ဖို့ရန်အတွက်တော့အချိန်နေပေးမဲ့အချိန်ကိုစောင့်ဆိုင်ဖို့လိုလာတယ်သူတို့အချိန်အတော်ကြာကြာစောင့်ရတယ်လအတော်ကြာကြာစောင့်ရတယ်ဘာဖြစ်လို့လဲဆိုတော့သူတို့အကြံစီအထားမြောက်ဖို့အတွက်တငယ်ရဲ့သဘင်တဖန်ပြန်ရှည်လာဖို့လိုနေတယ်မဟုတ်လားကိုရင်ဘွားတော်ကတငယ်ရဲ့ဥကောင်ဟာကတုံးရိတ်ထားတာဖြစ်တယ်ဒါကြောင့်မို့သဘင်ပြန်ရှည်လာအောင်အချိန်အတော်စောင့်ရတယ်ဘယင့်သမီးတော်ဟာအချိန်ကိုစောင့်နေရတဲ့အတွက်မနေတတ်မထိုင်တတ်ဖြစ်နေတယ်ဒါပေမဲ့ဘာမှမတတ်နိုင်ဘူးဘလောက်ထက်သန်တဲ့ဆန္ဒဖြစ်ဖြစ်သဘင်အမြန်ရှည်အောင်တော့မတတ်နိုင်ဘူးလာပေါင်းအတော်ကြာသွားတဲ့အခါကျတော့တငယ်နဲ့မကြာခဏတွေ့နေတဲ့အထင်းတော်ကြီးကဘယင့်သမီးတော်ကို
သူတို့အကြံကိုအကောင့်ထဲပို့ဖို့အချိန်ကျပြီလို့ပြောလိုက်တယ်။နောက်တနေ့မိုးလဲအချိန်တစ်ချိန်မှာအထင်းတော်ကြီးဟာမြို့ထဲကိုထွက်လာခဲ့တယ်။သူ့စီမှာအထုပ်တထုပ်နဲ့စားတဆောင်လဲပါသွားတယ်။နန်းတော်နဲ့အလံဝေးတဲ့မြင်နာကဆွေမျိုးအိမ်တိမ်သွားပြီ။အထင်းတော်ကြီးဟာအချင်းချက်လှုပ်ထားတဲ့တငယ်နဲ့တွေ့တယ်။တငယ်နဲ့တွေ့တော့ဘရင်သမီးတော်ပေးလိုက်တဲ့စာနဲ့အထုပ်ကိုပေးလိုက်တယ်။စာထဲမှာအထွေထူးရေးမထားပါဘူးအထင်းတော်ကြီးညွှန်ကြားသလိုလုပ်ဖို့နဲ့အဆအဆအရရအစဉ်ပြေပါလိမ့်မယ်ဆိုတဲ့အကြောင်းလောက်ပဲရေးထားတယ်အထုပ်ထဲမှာတော့အဝတ်စားတွေပါလာတယ်အထုပ်ဖြည့်ပြီးအထင်းတော်ကြီးကပြောတယ်ဟောရာကဘရင်သမီးတော်ဝတ်တဲ့အင်ဂျီနဲ့လုံချီအင်ဂျီနဲ့လုံချီကိုခက်မြမြန်လဲဝတ်ပါစတုံးကိုလည်းမင်းကလေးတွေထုံတဲ့ပုံစံမျိုးပြင်ထုံပါဟောဒီမှာထက်ထုံဖို့တစုံတစ်ခုဘာတခုမှမိကြံလိဟင်မနေရဘူးတငယ်လဲခတ်တုတ်တုတ်ပဲအဝင်လဲတယ်ယောက်ျားအဝတ်စားကိုချွတ်ပြီးမင်းမပြုတ်ဝတ်တဲ့ခါသာပိတ်ဖြူအင်ဂျီနဲ့ငွေချီထိုးပန်းရောင်လုံးချီကိုဝတ်လိုက်တယ်ထင်းတော်ကြီးကတငယ်ရဲ့စပင်မှာပန်းပန်ပေးတယ်လေဘင်းမှာပလဲတွယ်ဆွဲပေးတယ်လက်မှာရွှေလက်ကောက်တွေကိုဆင်ပေးတယ်အသင်ယူဆောင်လာတဲ့တနခါနှစ်တာနဲ့လေတခြားမေးမပြုတ်တွေမျက်နာလို့တလို့တငယ်ရဲ့မျက်နာလှပချုံးမိသွားလို့ပြီးတယ်တငယ်ဟာမေးမပြုတ်အချောလာတယောက်လို့ဖြစ်သွားတာပေါ့တခင်နောက်ကြတော့သူ့ကိုကျမမြင်ရတယ်သူတို့ဒုက္ခလက်လာကြီးတွေ့ကြတော့တဲ့အချိန်မှာပေါ့အဲ့ဒီတုန်းကတော့သူ့ကြည့်ရတာမျက်နာမသားမယားဖြစ်နေတယ်ဒါပေမဲ့သူ့မျက်လုံးကတော့နောက်ခံကအမြဲရှင်ပြုံးမှုရှိနေတဲ့ဝင်းလက်တောက်ပနေတဲ့မျက်လုံးမျိုးပါကဝန်းဝိုင်းညင်ညာတဲ့ပါသူ့လက်ကမင်းကလေးတယောက်ရဲ့လက်နဲ့ဆိုင်ရင်တော့ကြီးမားတုတ်ခိုင်းနေတယ်ဒါပေမဲ့သူတို့အဲ့ဒါကိုတိတ်တတိထားတယ်လက်ကိုသေးတဲ့ထင်ရအောင်အင်ဂျီလက်ကြင်ကိုဝတ်ပြီးထားတယ်ရွှေလက်ကောက်ကြီးကြီးတွေကိုလည်းမျက်စိအမြင်လန်းလွဲတဲ့သဘောနဲ့အများကြီးဝတ်ပြီးထားတယ်တငယ်ဟာမင်းကလေးလိုပီပီရရဝတ်စားစင်ရင်ထားတယ်။အဲ့ဒီအကျံဟာဘရင်သမီးတော်ရဲ့အကျံလားအထင်းတော်ကြီးရဲ့အကျံလားဆိုတာတော့ကျမမပြောတတ်ဘူး။ဒါပေမဲ့အတော်ကိုပီပီတည်တည်တတ်တတ်လှုပ်ထားကြတယ်။ဘသူမှမယိမ့်မိဘူး။အထင်းတော်ကြီးနဲ့မင်းကလေးရောက်ဆောင်ထားတဲ့တငယ်ဟာအိမ်ကထွက်ပြီးနွားလေးကလေးနဲ့နန်းတော်ကိုလာကြတယ်။နန်းတော်တကားဝါရောက်တော့နေဝင်ကြီးတရောအချိန်မမောက်တမောင်မှာလဲပေါ်ကဆင်းပြီးမိမတွေအဝင်ထွက်လို့တဲ့အနောက်တကားကဖြတ်ပြီးနန်းတော်ထဲဝင်လာကြတယ်။တငယ်ကိုအထင်းတော်ကြီးရဲ့တူမအနေနဲ့ဝင်ခွင့်ပြုလိုက်တယ်။အထင်းတော်ကြီးဟာဘရင်သမီးတော်အပါမှာခစားဖို့ကြေးလက်ကသူ့တူမမိမပြုတ်တယောက်ခေါ်လာနိုင်ခွင့်လက်မှတ်ကိုအတွင်းဝင်တယောက်စီကကြိုတင်ယူထားတယ်။ဒါကြောင့်မို့အဆောင်ချက်များကဝင်ခွင့်လက်မှတ်ကိုထုတ်ပြလိုက်တော့မင်းမပြိုရအောင်ဆောင်ထားတဲ့တငယ်ကိုတစ်ချက်သာကြည့်ပြီးဝင်ခွင့်ပြုလိုက်တယ်။သူတို့နှစ်ယောက်ဟာဥယျာဉ်တော်ကဖြတ်ပြီးဘရင်သမီးတော်နေတဲ့အဆောင်တော်ကိုလာကြတယ်။အဲ့ဒီလိုနဲ့ချစ်သူနှစ်ဦးဟာနောက်ဆုံးတဦးနဲ့တဦးစုံစည်းသွားကြတယ်။ချစ်သူနှစ်ဦးဟာချစ်မဝနန်းမဝဖြစ်နေကြပြီးတဦးနဲ့တဦးပွေဖက်အိမ်နေကြတယ်။သူတို့အပေါ်မှာတော့မရဏဘီကဆောင်ကြီးဘက်မှာလွှမ်းမိုးကျွမ်းချုံအုပ်မူနေတယ်။ဒါပေမဲ့သူတို့ခယူးမဆိုင်ကြဘူးသူတို့အပျော်ကြီးပျော်နေကြတယ်ဘာကိုမှသူတို့မတွေးဘူးသူတို့အတွက်ဘာမှခယူးဆိုင်ချင်မလို့တော့ဘူးပေါ့ဇက်လန်ရှင်းရှင်းလင်းလင်းဖြစ်စီရန်အတွက်ကျွန်ုပ်အနေဖြင့်ညီမဇကားကိုမတက်ကြွသူများနားမလဲသည့်အချက်အလက်အနေငယ်ကိုရှင်းလင်းပြောပြမှဖြစ်ပေလိမ့်မည်မြမဘာသာ၌နန်စားနှမျိုးရှိသည်တစ်မျိုးကပုတ်လိန်ဖြစ်ပြီးနောက်တစ်မျိုးကအဲ့တီလင်ဖြစ်သည်ယောက်ျားအတွက်နန်စားမှာကျွန်တော်ဖြစ်ပြီးမိန်းမအတွက်နန်စားမှာကျမဖြစ်သည်ကျွန်တော်ဟုပြောပြီးတသက်လုံးယောက်ျားကလေးတို့ဖြစ်ကြီးပြင်းလာသူတို့ကိုဖို့ကျမဟုပြင်ပြောလင်ကျွန်တော်ဖြစ်လိုက်ကျမဖြစ်လိုက်နေအယောင်ယောင်အမားမားဖြစ်တတ်လေသည်ယင်းအကြောင်းသည်မပြောပလောက်သည့်အကြောင်းဖြစ်ခြင်းဖြစ်နေမည်တို့ရာတွင်ဘရင်သမီးတော်ဤတိတ်တိတ်ပုံအကြံစီပေါ်သွားပြီးနှစ်ဦးစလုံးဆုံးပါပြည့်စည်သွားရသည်မှာ
ရင်းအကြောင်းကြောင့်ပင်ဖြစ်လေသည်ကျွန်တော်၏အပြုတော်ကဆက်ပြောသည်ချစ်သူလူဦးတို့ဟာလပောင်းများစွာအတူအိတ်အတူနေကြတယ်အမှန်တကယ်တော့ဘုရင်သမီးတော်ရဲ့အချွေရံတဲကတချို့ဟာဘုရင်သမီးတော်ဒလာချစ်ချစ်ခင်ခင်ဖြစ်နေတဲ့မိမပြုတ်အသည်ဟာမိမပြုတ်အစ်စ်မဟုတ်ပဲမိမပြုတ်ရအောင်ဆောင်ထားတဲ့ယောက်ျားပြုတ်တယောက်ဖြစ်တယ်ဆိုတဲ့အကြောင်းမကြခင်ပဲသိရှိရင်းမိသွားကြပါတယ်ဒါပေမဲ့လှုပ်ဝက်ချက်ဟာပေါ်မလာဘူးအဲ့ဒီလှုပ်ဝက်ချက်ဟာဘယ်သူမှထုတ်မပြောရတဲ့တေခွင်းနဲ့အင်မတန်နီးတဲ့လှုပ်ဝက်ချက်ဖြစ်တယ်ဆိုတာသခင်သိတယ်မဟုတ်လားတကယ်လို့ဒီကိစ္စဟာအသေးခွဲကိစ္စလေးတည်းဖြစ်တယ်ဆိုရင်ချက်ချင်းနန်းတော်တစ်ခုလုံးမောင်းတည်သလိုဖြစ်သွားမှာအမှန်ဖြစ်တယ်။ဒါပေမဲ့ဒီကိစ္စကကြီးကျယ်လေးနက်တဲ့ကိစ္စဖြစ်နေတယ်။ပြီးတော့လေအဲ့ဒီကိစ္စဟာမိဖုရားကြီးကိုတော်လကောင်းဘယေမင်းတရားကြီးကိုတော်လကောင်းဘလိုနီးနဲ့မှချင်းချောက်နေတဲ့ကိစ္စလည်းမဟုတ်ဘူး။မိဖုရားကြီးရဲ့အထောက်အကူများဟာဒီကိစ္စကိုမကြခင်ကြားသိကြတာဖြစ်တဲ့အတွက်မိဖုရားကြီးကိုတတော်ဦးတင်တော်ကတင်နိုင်ကြပါတယ်။ဒါပေမဲ့သူတို့ကအဲ့ဒီလိုမလုပ်ကြဘူး။ဘုရင်သမီးတော်ကိုသူတို့ဘယ်မှာထိခိုက်နစ်နာစေချင်ကြမလဲ။ဘုရင်သမီးတော်သူ့ချစ်သူနဲ့သူအတူနေတာဟာမိဖုရားကြီးကိုဘလို့မှမထိခိုက်မနစ်နာစေနိုင်ဘူး။ကိစ္စကဘုရင်သမီးတော်ရဲ့ကိုရီးကိုတာကိစ္စများသာဖြစ်တယ်။ဒါပေမဲ့အဲ့ဒီလိုဝတ်ချက်ဟာတစ်ချိန်ချိန်တော့ပေါက်ကြားလိမ့်မယ်လို့ကျွန်မထင်နေတယ်။အဲ့ဒီလိုဝတ်ချက်မျိုးဟာတသက်လုံးဖုံးထားလို့ရတာမျိုးမဟုတ်ဘူး။တစ်ချိန်ချိန်တော့ဇက်သိမ်းခံရောက်ကိုရောက်လာရမယ်။ဒါပေမဲ့မတော်တဆဖြစ်ရတဲ့ကိစ္စကလေးဒါမကြုံရဘူးဆိုရင်အဲ့ဒီလိုဝတ်ချက်ဟာအချိန်ကာလကြာရှည်လေးမြင့်စွာဖုံဖုံဖိဖိနဲ့ရှိသွားစရာအကြောင်းရှိတယ်။မတော်တဆဖြစ်ရတဲ့ကိစ္စကလေးရလဲဘသူမှဖြစ်လိမ့်မယ်လို့ယုံမားတန်တရားမရှိတဲ့ကိစ္စကလေးမျိုးသားဖြစ်တယ်။တငယ်ကိုဘုရင်သမီးတော်ရဲ့ခန်းဆောင်အတွင်တစ်တစ်ကလေးတွင်ထားကြတယ်။ဘုရင်သမီးတော်ရဲ့ခန်းမဆောင်ထဲမှာဗတာချော်ဟာအတော်ကလေးလုံလုံချုံချုံဖြစ်နေတယ်။အထင်းတော်ကြီးကအမြဲလိုလိုစောင့်ချက်နေတယ်။ဘသူမှခန်းဆောင်ထဲဝင်မလာနိုင်တဲ့အတွက်တငယ်ကိုတွေးမြင်သွားဖို့လည်းမရှိဘူး။ဒါပေမဲ့တငယ်ဟာဘရင်သမီးတော်နဲ့အတူနေရပေမဲ့တကားအလုံးပိတ်ပြီးအမဲနေရတဲ့အတွက်ပြင်းကြီးညင်ွေတယ်။ဒါကြောင့်နောက်ပိုင်းအတော်ကလေးနေသားတကြရှိသွားတဲ့အခါကျတော့အပြင်ကိုစမ်းပြီးထွက်ကြည့်တယ်။မိမအဝတ်စားကိုတည်တည်တတ်တတ်ဝတ်စားထားတာကတကြောင်ညီညာဝန်းဝိုင်းပြီးနူးညံ့ပြော့ပြောင်းတဲ့မျက်နှာလှပတဲ့အသားရည်ရှိတာကလည်းတချောင်းချောင်းမင်းမပြုတ်တူနဲ့ရွေးမြအောင်တူနေတဲ့အတွက်ဘသူမှသူ့ကိုအမှန်တိုင်းမခံမှန်းနိုင်ကြဘူးပြီးတော့တငယ်ကဘရင်သမီးတော်ရဲ့အဆောင်ထဲမှာယောက်ျားတယောက်လိုခြေလန်းကျကျမလန်းပဲမင်းမပြုတ်တယောက်လိုခြေလန်းစိတ်စိတ်လန်းသွားတဲ့အလေးအချင်လည်းရနေပြီကိုအဲ့ဒီလိုနဲ့တငယ်ဟာမကြခဏအဆောင်တော်ထဲကထွက်ပြီးနန်းဥယျာဉ်ထဲမှာရှောင်နေလေးရှိနေတခါတရံဘုရင်သမီးတော်ရဲ့နောက်ပါအချွေရံတဦးအနေနဲ့ထွက်တယ်တခါတရံအထင်းတော်ကြီးနဲ့ထွက်တယ်တခါတရံတယောက်သေးတောင်ထွက်လေလေးရှိနေအဲ့ဒီလိုနဲ့ဇက်သိမ်းခံရောက်လာတော့တာပဲဂျိုဆိုးမွေလာတာကတော့နနက်ပိုင်းချိန်တစ်ချိန်မှဖြစ်တယ်ကျမတို့မွန်းတဲ့ချိန်မိဖုရားကြီးကိုခစားဖို့အလဲရောက်လာတဲ့အတွက်ကျမနဲ့တခြားအပြုတော်တွေဟာအနောက်ပွဲတက်ဇေဒဝန်ဆောင်အနီးမိဖုရားကြီးဆန့်နေတဲ့ဆောင်တော်ကိုလာကြတယ်။မိဖုရားဆောင်တော်ရောက်တော့အရေးခင်းတစ်ခုပေါ်နေပြီဆိုတာကိုတွေ့မြင်ရတယ်။မိဖုရားကြီးဟာရမ်းပုံမိကြဒေါသဖြစ်နေတယ်။မိဖုရားကြီးအမျက်တော်ရှာရင်ထမင်းစုံတောင်ဆွဲလေးရှိတယ်။အရင်နေ့ကထမင်းစုံတောင်ဆွဲထားတယ်ဘယေမင်းတရားကြီးကမျက်နာမသားမယားနဲ့မိဖုရားကြီးအနီးမှာထိုင်နေတယ်။အပြူတော်တွေအားလုံးကတော့ကြောက်လွန်းလို့တုန်နေကြတာပဲ။ဘယေမင်းတရားကြီးနဲ့မိဖုရားကြီးရဲ့ရှေ့မှာတော့အနောက်တကံမူးနှစ်ယောက်ဒူးတုပ်ထိုင်နေကြတယ်။သူတို့လက်ထဲမှာလည်းတအိမ်ကအပြင်ထုတ်ထားတဲ့ဓာကိုစီနေ။သူတို့နှစ်ယောက်ကြားထဲမှာတော့
မိမပြိုတယောက်ထူးထုတ်ထိုင်နေတယ်။တကံမှုများကမိမိဖျားနှစ်ပါးနဲ့အနီးမှာရှိနေတဲ့ဝင်ကြီးများကိုအရင်နေ့နဲ့မနက်ခင်ကမိမပြိုတကားအနီးရောက်လာပုံအကြောင်းကိုရှောက်ထားပြောပြနေကြတယ်။တကံမှုများကမိမပြိုနန်းတော်အပြင်ဘက်ထွက်လို့တဲ့လို့ထင်တာနဲ့စစ်စေးမေးမြန်းကြည့်ကြတယ်။မင်းမပြုံမှာသူတို့နဲ့မျက်နှာတီးမဟုတ်တဲ့အတွက်သူတို့ကမင်းမပြုံကိုမင်းမတူလဲလို့မေးကြည့်လိုက်တယ်။မင်းမပြုံကသူတို့ကိုကြည့်ပြီးကျွန်တော်လားလို့ပြန်ပြောတယ်။အဲဒီတော့တကားမှုများကမယုံသင်ကဖြစ်လာကြတယ်။မင်းမတူလဲ။ယောက်ျားလေးလို့စကားပြောတယ်။ဘလို့မင်းကလေးလဲ။အဲဒီလိုပြောပြီးတကားမှုတွေကမင်းမပြုံကိုဖန်ဆီးလိုက်တယ်။နောက်ချက်ချင်းပဲဇက်ထုတ်ပေါ်သွားတော့တာပဲ။ဘယင်မင်းတရားကြီးရှေ့မှာတငယ်ဟာဒူးတုတ်ထိုင်နေတယ်။ကြောက်လို့နဲ့အတွက်မျက်နာမှာလည်းသွေးမရှိတော့ဘူး။သူ့ချိန်ရောက်လာပြီဆိုတာသူသိနေပြီမှာကို။တိတ်ကြောက်လန့်နေတဲ့အတွက်စကားတောင်မပြောနိုင်ရှာဘူး။ဟော်ဟဲဟော်ဟဲနဲ့အသက်ရှူရင်းမောဟိုင်းနေတယ်။သူ့ကိုကြည့်ပြီးကျမတို့တွေအားလုံးစိတ်မကောင်းဖြစ်ကြတယ်။သူ့ရုပ်ရည်ကအင်မတန်လှတာကို။မင်းမပြုတ်ဝတ်စားဝတ်ထားတော့သားလှနေတယ်မကြခင်မှာပဲဘယင်သမီးတော်ရောက်လာတယ်သူ့ကိုဘယင်မင်းတရားကြီးကဆင့်ခေါ်လိုက်တယ်အစပထမတော့သူ့ကိုဘာကြောင့်အခေါ်ခိုင်းနေဆိုတာသူမသိဘူးထင်တယ်ဘာဖြစ်လို့လဲဆိုတော့လူတွေအားလုံးအမှုရာထူးနေတာကိုတအံ့တော်နဲ့ကြီးကြီးကြောင်ကြီးဖြစ်နေတယ်ဒါပေမဲ့သူ့ချစ်သူကိုသွားတွေ့တော့သူချက်ချင်းနားလဲသွားတယ်ဇက်သိမ်းရောက်လာပြီကလကချလိုက်ပြီဆိုတာကိုနှစ်တစ်ပြက်အတွင်းမှာသူသိရှိသွားတယ်။သူ့မျက်နှာဖြူဖက်ဖြူရော်ဖြစ်လာတယ်။အဲ့ဒီတခဏအတွင်းမှာပဲတည်တော့မဲ့ပုံမျိုးပေါ်လာတယ်။ဒါပေမဲ့သူချက်ချင်းစိတ်ပြန်တင်းလိုက်တယ်။မရင်သမီးတော်ဟာအင်မတန်ရဲသွေးရဲစိတ်ရှိတဲ့မင်းမပြိုတူဖြစ်တယ်။ချက်ချင်းဘယင်မင်းတရားကြီးရဲ့ရှေ့တော်မောက်ကိုတိုးသွားပြီးသူချစ်သူကိုမြင်တာတဲ့နေရာမှာဒူးတုတ်ထိုင်လိုက်တယ်။သူဘသူ့ကိုမှဂယုမဆိုင်ဘူး။သူချစ်သူကိုပဲဂယုဆိုင်တယ်။သူဘသူ့ကိုမှမကြည့်ဘူး။သူချစ်သူကိုပဲကြည့်တယ်။သူချစ်သူကိုပြုံးပြနိုင်အောင်သူချစ်သူပြန်အကြည့်ကိုဆောင်နေတယ်။ဒါပေမဲ့သူချစ်သူကသူ့ကိုပြန်မကြည့်ပဲတကားမှုတွေကိုသာကြည့်နေတယ်။ဘယင်သမီးတော်ရှိနေတယ်ဆိုတာတော့သူမသိဘူးထင်တယ်။သူစိတ်ကြောင်ချောက်ချာဖြစ်နေတယ်သူ့လက်ချောင်းကလေးများဟာကျမ်းပြင်ပေါ်မှာလှုပ်ရှားနေကြတယ်ချစ်သူရဲ့အခြေအနေကိုတွေ့မြင်ရတော့ဘယင်သမီးတော်ဟာစိတ်ထိခိုက်သွားပြီးမျက်ရည်တွေစီးကျလာတယ်စုံစမ်းစစ်ဆေးမှုပြုလုပ်ပါတော့တယ်အချိန်တိတ်မကြာလိုက်ပါဘူးဘာဖြစ်လို့လဲဆိုတော့ဘယင်သမီးတော်ကချက်ချင်းပဲဝန်ခံလိုက်တဲ့အတွက်ကြောင့်ဖြစ်တယ်ဘယင်သမီးတော်ကတငယ်ရဲ့အပြစ်မဟုတ်ဘူးသူ့အပြစ်လုံလုံသာဖြစ်တယ်ဆိုတဲ့အကြောင်းအပြစ်ထံပြေးမယ်ဆိုရင်သူ့ကိုသာပြေးပါဆိုတဲ့အကြောင်းတငယ်ကိုနန်းတော်ထဲသူ့မိတ်နဲ့သာခေါ်ယူခြင်းဖြစ်တယ်ဆိုတဲ့အကြောင်းကိုရှောက်ထားပြောပြတယ်ဘယင်သမီးတော်ဟာသူ့ချစ်သူတငယ်လွတ်မြောက်ရေးအတွက်အကြိမ်ကြိမ်အထက်ထက်တနာခံရှာတယ်ဘယင်မင်းတရားကြီးဟာအတော်ကလေးစိတ်မကောင်းဖြစ်နေပုံရတယ်မိဖုရားကြီးကတော့အမြတ်တော်သားထွက်တထက်ထွက်နေတယ်ဘယင်သမီးတော်ကသူ့ချစ်သူစီရေးပေးတဲ့ချစ်မေတ္တာဖွဲ့တေးသချင်းကိုတွေ့ရတဲ့အတွက်ပို့ပြီးတော်သားထွက်နေတယ်တငယ်ကိုနန်းတော်တကားမှာဖမ်းဆီးပြီးရှာဖွေကြည့်တော့သူ့စီကဘယင်သမီးတော်ပေးတဲ့အဲ့ဒီချစ်မေတ္တာဖွဲ့တေးသချင်းနဲ့တခြားမေတ္တာစာတွေကိုဖမ်းမိတယ်ဘယင်သမီးတော်ပေးတဲ့စာတွေကိုသူကသွားလျာယူဆောင်သွားတော့ကိုမိဖျားကြီးကဒီလိုလှုပ်တာဟာအင်မတန်ဂုံသိက္ခာမဲ့တယ်ဘယင်သမီးတော်တဦးအနေနဲ့လှုပ်တော့ตาပြီးဂုံသိက္ခာမဲ့တယ်လို့မိန့်ကြားတယ်ပြည်သူလူထုအနေနဲ့လက်ပေါ်လော်လည်မှုမရှိရန်မိဖျားကြီးကအမြဲတမ်းလုံလာဆိုင်တယ်အဲ့ဒီလိုလှုပ်နေတဲ့အထက်ကကို့နန်းတော်တွင်ကဘယင်သမီးတော်တစ်ပါးကအခုလိုအိမ်တွေသိက္ခာကိုအမှုမထားသလိုလှုပ်တော့မိဖျားကြီးကပိုကြီးဒေါသဖြစ်နေတာပေါ့တခင်အဲ့ဒီနေ့ကမြင်ကွင်းဟာဖြင့်သူတို့နှုတ်ရဲ့အချစ်ဇက်လန်းကိုအဆုံးတက်ပြလိုက်တဲ့မြင်ကွင်းမှာပဲအခုကျမရှိမောက်မှာတွေ့မြင်နေရသလိုပဲ
အဲ့ဒီနေ့ကမြင်ကွင်းကိုသတိရနေတယ်။ရွှေရောင်တောင့်နေတဲ့ခန်းဆောင်ကြီး၊ဟင်းသာပဓာရောင်တောင့်နေတဲ့တိုင်ရင်ကြီးများ၊မျက်နာမတာတဲ့ဘယင်မင်းတရား၊ဒေါသမီတောင့်နေတဲ့မိဖုရားကြီးပြီးတော့ဘယင်သမီးတော်နဲ့ကျွန်ုပ်၏အပြူတော်သည်အတန်တုံလာသည်ပြောလက်ဆစကားကိုရက်လိုက်ပြီးတရှုံရှုံနဲ့ငိုလေတော်သည်သူသည်ချစ်သူနှုတ်အတွက်အထူးကြေကွဲသွားလေသည်နူးညံ့ပြော့ပြောင်းသည့်နှလုံးသားရှိသည့်သူသည်ချစ်သူနှုတ်၏ကံကြမ္မာအတွက်ဝမ်းနည်းပလက်ဖြစ်သွားရှာလေသည်ထို့နောက်ဆက်ပြောပြန်သည်သခင်ကျမတိတ်ဆိတ်မကောင်းဖြစ်သွားတယ်ငိုမယ်လို့ကျမမရည်ရွယ်ပါဘူးဒါပေမဲ့သခင်ကိုပြောပြရင်အဲ့ဒီအကြောင်းအရာဟာကျမဖို့ပြန်အသည့်ဖြစ်လာတယ်။ပူပူနွေးနွေးဖြစ်ခါစားရှိသေးတယ်လို့လို့သူတို့နှုတ်ရဲ့မျက်နာပုံပန်းတဏ္ဍဟာပြန်ပေါ်လာတယ်။သူတို့နှုတ်ဟာညအိမ်မက်လိုပဲကျမရဲ့စိတ်ထဲမှာပြန်မြင်လာတယ်။အခုသခင်ကသူတို့ရဲ့စက်သိန်းကိုပြောပြပါတော့မယ်။စက်သိန်းခန်းကတိတ်မများပါဘူး။သူတို့ကိုမေးမြန်းစစ်ဆေးတာဟာချက်ချင်းပဲပြီးသွားတယ်။တန်တရားဖြစ်စရာတစုံတရာမှမရှိဘဲကိုသူတို့ရဲ့စက်ထုပ်ကိုသူတို့ကြွေမှမကြွေကြပဲနှစ်ယောက်လုံးပဲဖြောင်းချက်ပြီးကြတယ်မင်းမပြိုဝစ်စားနဲ့ပဲရှိနေသေးတဲ့တငယ်ကိုအဆောင်ချက်များကချုံနောင်ပြီးခေါ်သွားကြတယ်သူတို့အတွက်စီရင်ချက်ကြသွားပါပြီလွတ်ရလွတ်ကြောင်းမျှော်လင့်ချက်မရှိတော့ပါဘူးဘယင်မင်းတရားကြီးကခွင့်လွတ်ပင်မဲ့မိဖုရားကြီးကသူတို့အပြစ်ကိုခွင့်မလုပ်ဘူးမိဖုရားကြီးကတိတ်စိတ်ဆိုးမှန်ဆိုးဖြစ်နေတာကိုမိဖုရားကြီးဟာဘရင်သမီးတော်ရဲ့အပြစ်ကိုခွင့်လက်မယ်ဆိုရင်ခွင့်လွှတ်နိုင်ပါတယ်ဒါပေမဲ့အချက်တစ်ချက်ကိုမိဖုရားကြီးအတော်မကျင်မနှက်ဖြစ်နေတယ်မြို့ထဲမှာရှိတဲ့တငယ်ရဲ့အိမ်ကိုသွားပြီးရှာဖွေတဲ့အခါတငယ်နန်းတော်ထဲမလာခင်ဘရင်သမီးတော်ကတငယ်ကိုပြီးတဲ့စာတွေတစ်ထက်ကြီးသွားတွေ့တယ်။အဲ့ဒီစာတွေထဲမှာမိဖုရားကြီးအကြောင်းကိုမိဖုရားကြီးမခံနိုင်လောက်အောင်ရေးသားထားတယ်။အဲ့ဒီစာတွေအားလုံးကိုမိဖုရားကြီးစီယူသွားတဲ့အခါမှာမိဖုရားကြီးကအားလုံးဖတ်ကြည့်တယ်။သူ့အတင်းကိုရေးထားတာတွေ့ရတော့မိဖုရားကြီးဟာတိတ်ဆိတ်ဆိုးသွားတယ်။သူ့နှလုံးထဲကတနာကယူနာစိတ်တွေအားလုံးကွေပြောက်သွားပြီးအယူတစ်ပိုင်းဖြစ်လာတယ်။စာပထမတော့မိဖုရားကြီးဟာဘယင်သမီးတော်ကိုဖျားချွန်ဖြင့်အမှုထမ်းရန်ဆိုတဲ့စီရင်ချက်ကိုချမှတ်ဖို့စိတ်ကူးတယ်။ဘယင်သမီးတော်ကိုလူအသင်ပင်ထဲကဝိုင်းပယ်ထားခြင်းခံရတဲ့ဖျားချွန်ចောင်းချွန်တယောက်ဖြစ်အမှုထမ်းစီဆိုတဲ့စီရင်ချက်ကိုချမှတ်လိုတဲ့အတွက်မူးမတ်များနဲ့တိုင်ပင်ကြည့်တယ်။မူးမတ်ကြီးများကအဲ့ဒီလိုလုံးလုံးမတော်ဘူးလို့အကြံဉာဏ်ပေးကြတယ်။မူးမတ်ကြီးများကရှောက်ထားကြတယ်။ဘယင်သမီးတော်ဟာအရှင်နမ်မတော်မိဖုရားကြီးရဲ့ညီမတော်ဖြစ်ပါတယ်။သို့အတွက်အရှင်သမီးတော်ကိုဖျားချွန်ဖြင့်အမှုထမ်းဖို့စီရင်ချက်ချရင်းအရှင်နမ်မတော်မိဖုရားကြီးအမျိုးနွယ်တော်ဟာဂုံတိတ်ခါထိခိုက်ညှိုးနှံသွားစရာရှိနေပါတယ်။အရှင်နမ်မတော်မိဖုရားကြီးဟာဖျားချွန်တယောက်ရဲ့အမတော်ဖြစ်သွားရပါလိမ့်မယ်။အရှင်နမ်မတော်မိဖုရားကြီးအဲ့ဒါကိုအပြစ်ခံနိုင်ပါမလား။နိုင်ငံခြားသားများကလည်းမြန်မာနိုင်ငံရဲ့မိဖုရားကောင်ကြီးဟာဖျားကျွံမျိုးဖျားကျွံနဲ့ဖြစ်နေပါကလားလို့ပြောကြကြလိမ့်မယ်။အဲ့ဒီလိုဖြစ်ဖို့မသင့်ပါဘူး။မိဖုရားကြီးကအဲ့ဒီလိုမဖြစ်သင့်ဘူးဆိုတာကိုလက်ခံသွားတယ်။ဒါကြောင့်ဘယင်သမီးတော်ကိုပါတည်တံ့ချမှတ်လိုက်တယ်။နေ့တစ်နေ့မှာဘယင်သမီးတော်နဲ့သူ့ချစ်သူတငယ်ကိုနန်းတော်အပြင်ဘက်ကတုတ်တံမှာတည်တံ့ပေးဖို့ထုတ်ဆောင်ခေါ်ယူသွားကြတယ်သူတို့လှဲနဲ့တင်းပြီးမြို့အတွင်းကဖြတ်ခေါ်သွားတယ်နောက်ကလိုက်ကြည့်တဲ့လူတွေကလည်းအများကြီးပဲတုတ်တန်ကြတော့သူတို့ကိုလှဲပေါ်ကဆင်းခိုင်းတယ်သူတို့နှစ်ယောက်လှဲပေါ်ကဆင်းပြီးမတက်ရက်နေရင်ကတယောက်ကိုတယောက်ချီနေကြတယ်ဘယင်သမီးတော်ဟာတတ္တိကောင်းတော့မယ်တငယ်ကိုလည်းချစ်တော့မယ်ဒါပေမဲ့တငယ်ကတော့ကြောက်လွန်တဲ့အတွက်တပိုင်းတည်နေပြီ။အဲ့ဒီလိုသူ့ချစ်သူတင်မင်းကိုစောင့်စားရင်းမျက်လုံးနဲ့အယောင်မိမ့်မိမ့်သွားကြပြီဆိုတာကိုတွေ့ရတော့ဘယင်သမီးတော်ဟာသူ့အချွေရံတွေကိုလမ်းခေါ်ပြီးရွှေရည်ခွတ်နဲ့ရေတခွတ်တောင်းလိုက်တယ်။အချွေရံတွေက
ရွှေခွက်နဲ့ရေခက်ပေးလိုက်တယ်။မြင့်သမီးတော်ဟာရွှေရေခွက်ကိုယူပြီးသူ့ချစ်သူအနာကတ်သွားပြီးတော့တောက်ပါဒါနောက်ဆုံးလက်ဆောင်လို့ပြောတယ်။တငယ်ကယူပြီးတောက်လိုက်တယ်။ပြီးတော့သူတို့နှစ်ယောက်ဟာတည်ဖို့ရန်အသင့်ပြင်လိုက်ကြတယ်။ဒါပေမဲ့တည်မင်းကရောက်မလာဘူး။ဘာဖြစ်လို့လဲဆိုတော့အကြောင်းတစ်ခုခုကြောင့်မိဖုရားကြီးဟာစိတ်ပြောင်းသွားတဲ့အတွက်တုတ်တန်ကိုလူလွတ်ပြီးကျိုးမိန်ကိုပြန်ရုပ်တင်ခိုင်းလိုက်တယ်။ဘရင်သမီးတော်နဲ့တငယ်ကိုပြန်ခေါ်လာကြတယ်။ဒါပေမဲ့သူတို့အတွက်မျောလင့်ချက်ရောင်ချီဟာအချိန်မကြာလိုက်ပါဘူး။မကြာခင်ပဲတငယ်ကိုကျွန်းတကျွန်းခေါ်ဆောင်သွားပြီးခွန်နီအိတ်ထဲထည့်ပြီးခွန်နီအိတ်ကိုကြောက်တုံးဆွဲပြီးညအချိန်မတော်မှာမြစ်ထဲပစ်ချလိုက်တယ်။ဘရင်သမီးတော်ကိုချစ်မိတဲ့လူဟာဘသူမဆိုတည်ချင်းနဲ့ပဲအဆုံးသတ်ရပါတယ်။ဘရင်သမီးတော်ကိုတော့အထူးအချုပ်ခန်းတစ်ခုထဲမှာချုံနှောင်ထားတယ်။ဒါပေမဲ့သူလည်းပဲမကြခင်မှာပဲတည်ဆုံးသွားတယ်။ဖြားပြီးတည်ဆုံးသွားတယ်လို့ပြောကြတယ်။ကျမအနေနဲ့ကတော့ဘယ်တိမှလဲ။အကျဉ်းခံနေရတဲ့အခါတေမင်းဟာတစ်ခါတရံမမျော်လင့်ပဲရောက်ရောက်လာတတ်ပါတယ်။နားဆင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်။ကျမရွှေတုပ်ပါ။နောက်ပိုင်းများကိုလည်းဆက်လက်နားဆင်ပေးကြပါဦးနော်။